ဗုဒ္ဓဘာသာနာသမိုင်းမှာသင်ရှားတဲ့မျက်စိမှာဒေတာဟာကမ္ဘာလူသားတွေရဲ့ယဉ်ကျေးမှုသမိုင်းမှာအရေးပါတဲ့ဒေတာတစ်ခုဖြစ်ပါလေ။အထူးသဖြင့်အယူဝါဒအတွေးကော်လို့နိုင်မျက်စိမှာဒေတာဟာကမ္ဘာသမိုင်းမှာထင်ပေါ်ခဲ့ပါလေ။အဲ့ဒီအယူဝါဒအတွေးအကြုံများကို BC 588ခုနှစ်မှာပွင့်တော်မူခဲ့တဲ့ဂေါတမဗုဒ္ဓကလုံးဝပြောင်းလဲစေတော်မူခဲ့ပါလေ။အဲ့ဒီအချိန်၌မင်းစီမာဒေတာမှာအယူဝါဒများလွန်စွာများပြားဖောင်းကျွမ်းနေခြင်းအဓိကအဖြစ်အတ္တဝါဒအမြင့်တွင်နေခြင်းလည်းဖြစ်ပါလေ။မြတ်ဗုဒ္ဓကအဲ့ဒီအတ္တဝါဒကိုအရင်းမြစ်မကြမ်းတော်လံဖြူဖြက်ခဲ့ပြီးအဲ့ဒီနေရာမှာအနတ္တဒေသနာအလံတော်ကိုငွားငွားဆင်ဆွင်စိုက်တော်မူခဲ့ပါလေ။ဗုဒ္ဓရဲ့ဘဝဖြစ်တော်စဉ်ကိုပြန်ပြောင်းကြည့်ညိုကြည့်မယ်ဆိုရင်တော့ဗုဒ္ဓဘုရားရှင်ရဲ့ဖာကမဲတော်သုတ္တရဏမင်းကြီးထီးနန်းဆိုင်ရာတက္ကတိုင်ရဲ့မြို့တော်ကပိလဝဖြစ်ပါလေ။သုတ္တရဏမင်းကြီးရဲ့အကမေဒီမိဖေခေါင်ကြီးကတော့ဒေဝရဟမြို့သူတိရိမဟာမာယာဒေဝီဖြစ်ပါလေ။မဟာမာယာဒေဝီဟာကိုဝန်အရင်မှာရှိချိန်မှာဒေဝရဟရှိဆွေတော်မျိုးတို့ထံသွားရောက်လေပတ်ခဲ့ပါလေ။ကပိလဝမှာဒေဝရဟသွားတဲ့လမ်းကြီးမှာလုံမဏီအမည်ရတဲ့အင်ဂျင်တော်တည်ရှိပါလေ။အဲ့ဒီအင်ဂျင်တော်ကိုမဟာမာယာဒေဝီရောက်ရှိခြင်းဟာပင်လုံးကျုပ်ခုပွင့်နေတဲ့အင်ဂျင်မျိုးများကျင်းငယ်သားဒကာတို့ရဲ့တွန်ကျူးတာများနဲ့လုံမဏီအင်ဂျင်တော်တစ်ခုလုံးအထူးကြဆုံးအလားဆုံးအပင်ကိုစောင်းနေပါလေ။ကဆုံလာရဲ့အလားဆုံးချိန်တာယာပွဲအာယုံများကြမှာမာယာဒေဝီမျက်မြုံလေးစင်းရုတ်တရက်ကမစားပြီးလှုပ်ရှားလာပြီးလဲမလို့ရိုင်သွားတာကြောင့်ခေါင်းပေါ်ရှိအင်ဂျင်တိုင်းကိုဖမ်းကင်အားပြုလိုက်ရပါလေ။အဲ့ဒီနေရာအဲ့ဒီဌာနမှာပဲဘုရားအလောင်းတော်သိတ္တမင်းသားငယ်ကိုပွားမြင်တော်မူခဲ့ပါလေ။အချိန်ဒီကမဟာသက်ကြီး68ခုနှစ် BC 623ကဆုံလာပြည်တောက်ကြနေဖြစ်ပါလေ ဘုရားလုံးတော်ဖွားတော်မူရာနေရာကမေတော်မာယာအုပ်ချောင်းဖြစ်ပါတယ်။ဘုရားလုံးတော်ဟာဖွားတော်မူရင်ဖွားခြင်းမြောက်ဘက်သို့ခြေလန်းခွန်လန်းကြွာမြန်းတော်မူပြီးဒီလောကငါသည်အမျက်ဆုံးဟုကြွေးကြော်တော်မူခဲ့ပါတယ်။တလောကလုံးရဲ့ကောင်းကျိုးစီးပွားကိုပြီးစီအောင်မြင်အောင်ဆောင်ရွက်နိုင်ပြီဟုသောအတိတ်ကိုဆောင်းလျက်သိတ္တရာဟုအမည်မှဲ့ခေါ်ခဲ့ပါတယ်။မေရိုမာယာအုပ်ချုပ်တွင်ကဘုရားအလောင်းတော်ဘွားတော်မူဟန်ပျက်စီးနေတဲ့ရုပ်တုဖြစ်ပါလေ။